ထုံဒီရဲ့ဝင်ကြီးဒါမှမဟုတ်ထိုင်းလူမျိုးတွေရဲ့အချစ်တော်ကုံစာဟာရက်ထုံဒီရဲ့နောက်ဆုံးအမျိုးသားဖြစ်ခဲ့ပြီးအသက်ပေးပြီးထုံဒီကိုချစ်ပြခဲ့လို့ပြည်သက်တော်တော်များများသတိထားမိလာတဲ့ဝင်ကြီးပရာဂျက်ရဲ့နာမည်အရင်းကကုံစာဟာရက်စန်ခါပရီဂျာပဲဖြစ်ပါတယ်အများစုကတော့ချစ်စနိုးနဲ့ဖီကုံလို့ခေါ်ကြပါတယ်ဖီကုံကို1968ခုနှစ်မေလမှာမွေးဖွားခဲ့ပြီးလက်ရှိအသက်56နှစ်ရှိပြီဖြစ်ပေမဲ့ထိုင်းနိုင်ငံရဲ့ထိပ်တန်းမင်းသားအဆိုတော်နေရာမှာရပ်တည်နေဆဲပဲဖြစ်ပါတယ်1988မှာ NUBO လို့အမည်ရတဲ့ထိုင်းပေါ့ဘိုင်းဘန်အဖွဲ့ရဲ့ပင်နိုင်အဆိုရှင်အနေနဲ့ပွဲဥထွက်ခဲ့ပါတယ်ပွဲဥထွက်ချိန်တုန်းကထိုင်းလူမျိုးတွေရဲ့အသေးစိတ်အဖွဲ့ဖြစ်သတ်မှတ်ခံခဲ့ရပြီးထုတ်သမျှပိုစတာစီဒီတွေရောင်းကုန်တဲ့အထိအားပေးကြံခဲ့ကြတာပါလက်ရှိအချိန်ထိလည်းအဖွဲ့ကွဲမသွားဘဲတနစ်တခါ NUBO ကွန်းဆက်ပွဲတွေကျင်းပလေးရှိပါတယ်private ဘာတွေမှာလည်းပိတ်သက်တွေနဲ့ထိတွေ့လေးရှိပါတယ်ဒါအပြင်1990 2000ဝန်းကျင်မှာတရုတ်ဆောင်တယောက်အနေနဲ့စတင်ခဲ့ပြီးခေါင်းဆောင်မင်းသားအနေနဲ့ရိုက်ကူးခဲ့ပြီးထိုင်းလူမျိုးတွေရဲ့အသေးဆွဲဆိုတော်မင်းသားတက်လက်နေရာကိုရယူနိုင်ခဲ့ပါတယ်ဖီကုံဟာတနေ့တခါဆိုလိုကွန်းဆက်ပွဲကျင်းပလေးရှိပြီးဖီကုံလို့သမျှကွန်းဆက်တိုင်းဟာလက်မှတ်တွေရောင်းကုန်တဲ့အထိပိတ်သက်တွေကြိတ်ကြိတ်တို့အားပေးခြင်းကိုခံရပါတယ်2012ခုနှစ်ကစပြီး The Voice of Thailand မှာ coach အနေနဲ့ပါဝင်ခဲ့ပြီးလက်ရှိအချိန်ထိ coach ဖြစ်ပါဝင်နေဆဲဖြစ်ပါတယ်ထိုင်းလူမျိုးတော်တော်များများကဖီကုံကိုလှုပ်ပေးသမျှအဆိုရှင်တွေကအောင်မြင်တာမို့ဖျားပေးရဲ့နီးပြလို့တင်စားကြပါတယ်။ဖီကုံရဲ့အဓိကဝါသနာကကားမောင်းရတာ၊ဆိုင်ကယ်စီးရတာနဲ့စက်ဘိန်းစီးရတာပဲဖြစ်ပါတယ်။ကျောင်းသားဘဝကတက်နစ်ချန်ပီယံဖြစ်ချင်ခဲ့ပေမဲ့အဆိုတော်တရုတ်ဆောင်ဖြစ်ဖို့စိတ်မကူးခဲ့မိပါဘူး။ဒါပေမဲ့လက်ရှိအချိန်မှာတော့ဂီတာတီးပြီးတချင်းမဆိုရရင်ကိုမနေနိုင်ပါဘူးတဲ့အသက်တွေကြီးလာတဲ့အခါဂီတာတီးပြီးတချင်းဆိုရင်အေးဆေးပဲဖြစ်တန်းသွားခြင်းတယ်လို့ဆိုပါတယ်။လက်ရှိအသက်56နှစ်အထိအိမ်တော်မပြုတ်သေးတဲ့လူပြိုကြီးလည်းဖြစ်ပါတယ်။လက်ရှိမှာတော့အမေဖြစ်သူညီဖြစ်သူမိသားစုနဲ့အတူနေထိုင်ပါတယ်။ဖီကုံရိုက်ခဲ့တဲ့ဇာတ်ကားတွေထဲမှာမြန်မာပြည်သက်တွေရင်းနှီးတဲ့ဇာတ်ကားတွေကတော့လာဒလန် Suddenly 20 My Boy is a Serial Killer Find Yourself Leopard Kid Pastry Battle of Angel ရလွန်းချန်ဇာတ်ကားတွေနဲ့ပြည်သက်တော်တော်များများရင်းနှီးကြပါတယ်။လက်ရှိမှာတော့ The Lyrian ဟာလက်ပါဆိုတဲ့ဇာတ်ကားမှာအဓိကကျတဲ့ဝင်ကြီးပရာဂျက်နေရာမှာတရုပ်ဆောင်ထားပြီးပြည်သက်တော်တော်များများရဲ့အာရုံကိုဖန်ဆားသွားခဲ့တာလည်းဖြစ်ပါတယ်။